ซีเรียโซยากาอยาตาริโกต้าเมียดารุเลเนตวินเนอตองปิไตคไคเคเรซูเรตัตติยาลาเกเยซีเรียโกต้าคไคตวาเมโลเปียนเตตัมรากาเชิงฉอกเปียวจาเกบาระဒါပေမဲ့လက်ရှိအချိန်ထိတော့ပြင်းထန်ထောင်လိုင်းရဲ့တပ်ဖွဲ့ကဆီးရီးယားမှာတားမြစ်ဒါရုလက်နက်တွေအသုံးပြုခဲ့တဲ့အထောက်အထားမတွေ့သေးဘူးလို့သမ္မတအီမန်နျူရယ်မက်ခရွန်ကပြောကြားထားပါရယ်ဇန်နဝါရီလအစောပိုင်းကစတင်ပြီးဆီးရီးယားမှာတန်တရားဖြစ်ပွဲကလိုရင်းတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးနောက်မှာပြင်းထန်သမ္မတရဲ့မှတ်ချက်ထွက်ပေါ်လာတယ်လို့သိရပါရယ်ဖေဖော်ဝါရီလ13ရက်နေ့ကပဲရစ်မှာသတင်းတောက်တွေနဲ့တွေ့ဆုံမှုမှာမစ္စတာမက်ခရွန်ကဒါရုလက်နက်အသုံးပြုမှုကိုပြင်းထန်အစိုးရကလက်မခံနိုင်ဘူးဆိုတဲ့သူ့ရဲ့လမ်းစဉ်ကိုထက်လောင်းအတည်ပြုပြောကြားလိုက်ဖြစ်ပါတယ်အခုထိတော့ပြင်သစ်အင်ဂျင်စီရီနဲ့ပြင်သစ်တပ်ဖွဲ့တွေကဆီးရီးယားမှာအရက်သားတွေကိုဒါရုလက်နက်တွေနဲ့တိုက်ခိုက်တဲ့တပ်တွေရှာမတွေ့သေးပါဘူးတပ်တွေပြနိုင်ပြီဆိုတာနဲ့ကျွန်တော်ပြောတဲ့အတိုင်းလုပ်ပါမယ်ဦးစားပေးအနေနဲ့ကအကြမ်းဖက်သမားတွေကိုတိုက်ခိုက်ဖို့ဖြစ်ပါတယ်လို့မက်ခရွန်ကပြောဆိုခဲ့ပါတယ်ရုရှားနိုင်ငံဟာ9နှစ်ကြာဆီးရီးယားပြည်ရင်းစစ်အတွင်းဆီးရီးယားအစိုးရတပ်ဖွဲ့တွေဘက်ကနေဂျာဝင်ရက်တီပေးခဲ့ပြီးပူတင်ကိုဆီးရီးယားသမ္မတအာဆတ်အပေါ်လွှမ်းမိုးမှုအရှိဆုံးပြပခေါင်းဆောင်အဖြစ်သတ်မှတ်ထားကြတယ်လို့သိရပါတယ်2019ခုနှစ်မေလကပြင်သစ်ကိုရောက်ရှိလာတဲ့သမ္မတပူတင်ကိုပြင်သစ်သမ္မတကဆီးရီးယားမှာဒါရုလက်နက်အသုံးပြုမှုတွေရှိလာရင်ပြင်သစ်နိုင်ငံကချက်ချင်းတုံ့ပြန်သွားမယ်ဆိုပြီးသတိပေးထားတာဖြစ်ပါတယ်။အမေရိကန်ကတော့ပြီးခဲ့တဲ့ဇန်နဝါရီလအစောပိုင်းကစတင်ပြီးအတိုက်အခံသဘုံတွေထိန်းချုပ်ထားတဲ့နေရာတွေမှာအနည်းဆုံးကလိုရင်းတိုက်ခိုက်မှု6ခုဖြစ်ပွားခဲ့ပြီးလူဒါဇင်နဲ့ချီတန်ရရှိခဲ့တယ်လို့ထုတ်ဖော်ပြောဆိုထားပါတယ်။ဒါပေမဲ့လည်းဆီးရီးယားအစိုးရကဒါရုလက်နက်တိုက်ခိုက်မှုတွေကိုသူတို့ကျူးလွန်ထားခြင်းမရှိဘူးလို့ညင်းဆိုခဲ့ပြီးမဟာမိတ်ဖြစ်တဲ့ရုရှားနိုင်ငံကလည်းဝါရဖြန့်ဆွဆွဲချက်တွေဆိုပြီးကောင်းဝယ်ရှုတ်ချပေးခဲ့တယ်လို့သိရပါတယ်။